စိတ်ကိုအေးချမ်းအောင်ဘယ်လိုထားမလဲအိမ်ထောင်ရေးနဲ့ပတ်သက်ပြီးတော့မှအိမ်ထောင်ရေးတွေတာယာဖို့ပြီးရင်ကိုယ်တိုင်ပြောင်းလဲရင်အများကြီးတိုးတက်မှုတွေရှိတယ်ဆိုတာကျွန်မအမြဲတမ်းမျှဝေပေးခဲ့တာပေါ့နော်အဲ့ထဲမှာညီမလေးတယောက်ကကျွန်မကိုလာပြီးတော့မှချက်ပေါက်မှာမေးထားတယ်စိတ်ကိုအေးချမ်းအောင်ထားဖို့အတွက်ကတဲ့အရန်ကိုခက်ခဲတယ်တကယ်လက်တွေ့မှာအဆင်မပြေဘူးပေါ့နော်သူကျွန်မအဲ့လိုလေးလာပြောတယ်လာပြောတော့ကျွန်မဒါလေးကိုပြောပြချင်စိတ်လဲဖြစ်လာတာပေါ့နော်တကယ်တော့ကျမတို့တွေကကိုယ့်ရဲ့စိတ်ကိုအေးချမ်းအောင်ထားဖို့ဆိုတာချက်ချင်းဆိုတာမဖြစ်နိုင်ဘူးဒါပေမဲ့အတိတတိကိုကပ်ပြီးတော့မှနေရင်တော့တကယ်ကိုထိရောက်ပါတယ်ကျမတို့တွေဒေါသထွက်ရင်ဒေါသထွက်နေတယ်တူတယောက်ပေါ်မှာမကျေနပ်နေရင်မကျေနပ်စိတ်ကိုတီးလိုက်တယ်ဥပမာလူတိုင်းမှာရှိတတ်တာကိုကအရန်ကောင်းတယ်လို့ကိုထင်တယ်ဒါပေမဲ့တခါတလေမှာမနာလိုစိတ်စွာလေးတွေလည်းရှိတတ်တယ်အဲ့ဒီအကြောင်းအရာလေးတွေအကုန်လုံးကိုကိုယ့်ရဲ့အတိကတတိကကက်နေတယ်ရှိနေတယ်သိနေတယ်ဆိုရင်ကျမတို့ကအဲ့ဖြစ်လိုက်တဲ့အချိန်လေးကခဏလေးပဲဖြစ်လိုက်တယ်အဲ့လိုမှမဟုတ်ပဲနဲ့အဲ့ဒီအတိတတိကိုမကက်ပဲနဲ့ဒေါသထွက်ရင်ဒေါသထွက်တဲ့အလျောက်လိုက်လုံးမိလိုက်မယ်လောဘတက်ရင်လောဘထွက်တဲ့အလျောက်လိုက်လုံးမိလိုက်မယ်ဒါမျိုးဆိုရင်တော့ကျမတို့တွေကအေးချမ်းမှုကိုဘယ်လိုမှမရှာယူနိုင်ဘူးအခုတော့ကျမပြောလိုက်သလိုကိုဒေါသဖြစ်တယ်လောဘဖြစ်တယ်မနာလိုစိတ်ဖြစ်တယ်ဒီအရာတွေကိုသိလိုက်တယ်ဆိုတာနဲ့ချက်ချင်းအတိအားကတ်လိုက်တာနဲ့ကျမတို့ကအဲ့အရာကိုဖယ်လိုက်ရင်ကိုယ့်ရဲ့စိတ်ကလေးကချက်ချင်းအေးချမ်းသွားတာပဲဒါမျိုးလေးနဲ့ကျမတို့တွေကစူးစမ်းခဲ့ရတာပေါ့နော်ကျမဆိုရင်ဒါကလက်ရှိအတိတ်မှာကျမတို့တွေကမေ့နိုင်တာတွေနောက်ပြီးရင်အလိန်ခံရတာတွေပေါ့မျိုးသားဖောက်ပြန်တာတွေဒါမျိုးတွေဆိုရင်ကျမတို့တွေကအခုလက်ရှိမှာအကြောင်းတိုက်ဆိုင်တိုင်းလာပြီးတော့မှရင်ထဲမှာဒေါသတွေထွက်တယ်ပူလောင်မှုတွေဖြစ်တယ်ဆိုရင်လေဒါကဒီအကြောင်းအရာပေါ်မှာကျမတို့တွေကမအေးချမ်းနေသေးဘူးမမေ့နိုင်သေးဘူးဒါဖြစ်ခဲ့တဲ့အကြောင်းအရာကိုကျမတို့ဘယ်လိုမျိုးဖြေသိမ့်မလဲကျမတို့ကဆိုရင်ကျမကြုံခဲ့ရဘူးတာတွေရှိတဲ့အချိန်မှာကျမနှစ်ခါအနာမခံနိုင်ဘူးကျမဘဝမှာပထမတစ်ချိန်ကျမချုံခဲ့ပြီဒုတိယချိန်ဒီအတွေးတွေရဲ့နှိပ်စက်မှုတွေကိုကျမမခံနိုင်ဘူးဒီအတွေးတွေကနေပြီးတော့ကိုယ့်ကိုရှုံးနေပြီးဒုတိယတစ်ချိန်ရှုံးနေနေတာမျိုးကျမအဖြစ်မခံနိုင်ဘူးဒါကြောင့်ကျမရင်ထဲမှာထုတ်ပစ်တဲ့အရာတွေကိုကျမထုတ်ပစ်တယ်ဖယ်ရှားတဲ့အရာတွေကိုကျမဖယ်ရှားတယ်ရင်ထဲမှာဒီအချိန်မှာအဲ့ဒီအကြောင်းအရာတွေကိုပြန်ပြောတဲ့အခါမှာကျမပေါ့ပပလေးနဲ့ပြန်ပြောလာနိုင်တယ်ပြီးရင်လောဘတွေပူလောင်မှုတွေဒေါသတွေမပါတော့ဘူးဒါကအေးချမ်းမှုကိုအဲ့လိုရှာယူရတာပါတွေးလေးတစ်ခုရရှိသွားမယ်လို့ယုံကြည်ပါတယ်ကျမတို့ဘဝနေနေပြီးအများနဲ့ပြောကြားပေးနေတဲ့ဟာပါဝါကျိုးစင်ဖြစ်ပါတယ်နောက်ဗီဒီယိုမှာပြန်ဆုံကြမယ်နော်